တရုတ်နိုင်ငံမှာတောင်ပြိုကျမှုပါပဲထိခိုက်မှုတွေများနေတယ်ဆိုတဲ့သတင်းအကြောင်းပဲဖြစ်ပါတယ်။တရုတ်နိုင်ငံအနောက်တောင်ပိုင်းကွေကျိုးပြည်နယ်မှာဇွန်လ20ရက်နေ့ကနှစ်ရက်ဆက်တိုက်မိုးကြီးခဲ့ပြီးရေကြီးမှုတွေဖြစ်ခဲ့တာကြောင့်ဇွန်လ22ရက်နေ့မှာဆိုရင်တော့ဒေသအတွင်းမှာတောင်ပြိုကျမှုတွေဖြစ်ခဲ့တာပါဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဒီမှာဆိုလို့ရှိပါတော့ဒန်စီစီရင်စုကခြားမန်းချန်တူအဝေးပြေးလမ်းမကြီးပေါ်မှာအနီးနားမှာရှိတဲ့တောင်ကုန်းပေါ်ကရှင်တွေနဲ့ကြောက်တုံးတွေပြိုကျခဲ့တာကြောင့်အဝေးပြေးလမ်းမကြီးရဲ့အစိတ်အပိုင်းတော်တော်များများကိုထိခိုက်စေခဲ့တဲ့အပြင်လမ်းဝန်ဆောင်မှုပေးတဲ့ဂိတ်တစ်ခုလည်းပျက်စီးခဲ့ပါတယ်။လက်ရှိအချိန်မှာလည်းအဲဒီရုံအဆောက်အုံကိုအလုံသမားတွေပြုပြင်နေပြီးတော့ပြိုကျခဲ့တဲ့ရှင်တွေကိုတော့ကယ်ဆယ်ရေးသမားတွေကရှင်းလင်းနေပါတယ်။အခုဖြစ်ရကြောင့်ထိခိုက်သေးဆုံးသူတွေမရှိခဲ့ပေမဲ့အနီးနားမှာတော့မတိမငြိမ်တွေဖြစ်နေတုံးမယ်လို့ CCTV သတင်းဌာနကဖော်ပြခဲ့ပါတယ်။အပျက်စီးသွားတဲ့ဂိတ်ပြန်မဖွင့်မီတောင်ကုန်းတလျှောက်အမိုးတွေတိဆောက်မှာဖြစ်ပြီးတော့လုံခြုံမှုရှိစေရန်အတွက်လည်းဆောင်ရွက်သွားမှာဖြစ်တယ်လို့လည်းအာဏာပိုင်တွေကပြောပါတယ်။အဝေးပြေးလာမှအလဲကိုပြိုကျခဲ့တဲ့ရှုံတွေနဲ့ကြောက်တုံးတွေဒါတွေကိုဖယ်ဖို့အတွက်ခက်ခက်ခဲခဲလှုံ့ဆော်ခဲ့ရပြီးတော့အဲ့ဒီလမ်းဝင်ပေါက်ကိုလည်းခိတ္တပိတ်ထားခဲ့ရတယ်လို့ရင်းနှီးရဲတူဦးကအနေနဲ့ပြောကြားထားပါတယ်။ပြိုကျခဲ့တဲ့ပမာဏဟာဆိုရင်တော့တရာကုဗမီတာလောက်ရှိတယ်လို့လည်းခန့်မှန်းပြောကြားထားပါတယ်။ဒါတွေအပြင်ဆိုရင်လည်းဆောင်ဒရိုစီရင်စုနဲ့ကွန်ဂျန်စတီစီရင်စုမှဆက်သွယ်ထားတဲ့နောက်ထပ်အဝေးပြေးလမ်းမဝင်ပေါက်တစ်ခုကလည်းပြိုကျခဲ့သေးတာဖြစ်တယ်လို့သိရပါတယ်။